အားလုံးမင်္ဂလာပါ။အကျွန်မှမိမာတီဝီ YouTube channel လေးကနေပြန်လည်ကြိုဆိုလိုက်ပါရစေ။ပရိသတ်ကြီးရေကျွန်တော်တင်ဆက်ပေးသွားခြင်းတဲ့စေရီဥပညာရှင်သတင်းလေးကတော့ပရိသတ်ကြီးများအွဲ့ခေယုန်ချက်ချင်းကိုစီနဲ့တူညီတဲ့လမ်းကြောင်းပေါ်ရှောင်းနေတဲ့ပြည်သူချစ်တော်ဥပညာညင်မနုရဲ့အကြောင်းလေးကိုပရိသတ်ကြီးများအွဲ့တင်ဆက်ပေးသွားမှာဖြစ်ပါရစေ။ပရိသတ်ကြီးရေရွှေရှင်လောကမှာအောင်မြင်ကြွားကြပြီးတော့ချောရှင်ဖွယ်အိမ်တော်ကြီးကိုပိုင်ဆိုင်ထားတဲ့မြသည်ချောပိုင်ပုစုသိကြမယ်လို့ထင်ပါတယ်။ ရွှေရှင်ရကူရီကြရစရုပ်ကိုပြပြအောင်တိုးဆောင်နိုင်တဲ့အပြင်သူမရဲ့စိတ်ဓာတ်နဲ့မတူอยู่အားကြစီရာကောင်းတော့ပါပဲမိမိပံပြို့သူအားတော်လည်းအတွက်အကြတဲ့တောင်းဝင်ကိုထမ်းဆောင်နေတာပဲဖြစ်ပါတယ်ဒါကြောင့်လည်းတော်လည်းအတွက်ပံ့ဝန်ကြမှုနဲ့သိမိကြစေဖို့အပြည်သူတွေကိုအစွမ်းကုန်တိုက်တွန်းနေတာပေါ့မြန်တင်းနေရင်းကြတဲ့အလားပါရှင်တူဖြစ်ပြီးမြန်မာဝတ်စုံတွေကိုသာအများဆုံးဝတ်ဆင်နေရှိတယ်မြန်မာမော်ဒယ်နဲ့ကြော့ဆောင်မြန်းနေငင်ကတော့ပြည်သူတွေနဲ့အတူအမတ်နေရာဘက်ကနေ ကျေเยွေးဖို့ကြည်တိကြရကြကြာပြိတ္တတွေကပုံမှုချစ်ခင်လာတာပဲဖြစ်ပါတယ်။ဒီမှာကိုတော့ဆေကောင်စီမှာပုံမှန်905ကကြီဖြစ်တရားဆက်ဆူထားတာကြောင့်လက်ရှိမှာလုံမြောက်နေပြီမှာရောက်ရှိနေပါတယ်။လုံမြောက်နေပြီမှာရောက်ရှိနေတဲ့ပြည်သူချစ်တော်များဤတွင်ကတော့ဆေကောင်စီကိုတုံလွန်နိုင်ဖို့အဆောင်ကောင်စုံစမ်းနေတဲ့သူတရားပါပြိတ္တကြီးရခယုံချက်ကိုစီနေတူးကြီးနဲ့လမ်းကြောင်းတစ်ခုလဲကိုကိုစီရှောက်လန်းနေတဲ့ဥပညာညင်းမနဲ့ဦးအားပြီးတဲ့ပြိတ္တတွေရှိလားပြောပြပေးသွားကြပါဘောင်းခင်ဗျာ။